မင်္ဂလာပါရှင်70DBS ပြည်နယ်ဥစ္စာရေးထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကဂျာမုံပါပထမဆုံးသတင်းကတော့ပြီးခဲ့တဲ့ရွေးကောက်ပွဲတွေကိုကြည့်ပြီးပူကောင်းအောင်ဆောင်ရွက်နိုင်သူကိုမဲပေးဖို့တက်ချုပ်တိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့ရွေးကောက်ပွဲနှစ်ကြိမ်ကိုကြည့်ပြီးပ
ဒီထက်ပိုကောင်းအောင်ထန်းဆောင်နိုင်မဲ့သူကိုရွေးချယ်ဖို့ကမဲပေးမဲ့သူတွေရဲ့တာဝန်ဖြစ်တယ်လို့ဘူးချုပ်မူကြီးမင်းအောင်လိုင်ကဆိုပါတယ်။သက်ဆိုင်ရာတက်ရင်တက်ဖွဲ့တွေကိုရောက်ရှိတဲ့အခါမှာကိုနဲ့ထီထွေရတဲ့သူတွေကိုတိုက်တွန်းမှာကြဖို့ကိုလည်းဘူးချုပ်မူကြီးမင်းအောင်လိုင်ကပြောပါတယ်။အဲ့ဒါပြင်ကိုစလေကောင်းတွေကိုစိတ်ကြွေးချယ်ရမှာဖြစ်ပြီးတော့ကိုရွေးချယ်တဲ့က
နိုင်ငံသားတွေရဲ့ဩဇာလွှမ်းမိုးတာမခံရသူတမတော်နဲ့အမျိုးသားနိုင်ငံရေးခေါင်းဆောင်မှုအခမ်းကဏ္ဍကိုနားလည်သဘောပေါက်သူအမျိုးဘာသာတာသနာကိုနှိမ့်မှန်လမ်းမှန်နဲ့စနစ်တကျထိန်းသိမ်းသူတွေကိုမဲပေးဖို့အပါအဝင်အချက်၆ချက်အကြံပြုထားတာရှိပါတယ်။အဲ့ဒီလို၆ချက်လုံးပြည့်စုံမှမဟုတ်ဘဲအကောင့်တကအကောင့်ဆုံးရရင်တော့အကျိုးရှိတာပေါ့လို့လည်းတမတော်ကကွယ်ရေးဦးစီးချုပ်ကထပ်မံတိုက်တွန်းပ
တက်ခွဲနမူနာအဖြစ်မှပုံမတွေ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ကနေမန္တလေးကိုရောက်ရှိနေတဲ့သူ၈ဦးကိုတက်ခွဲနမူနာယူစစ်ဆေးခဲ့ရမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့ခြင်းမရှိဘူးလို့မန္တလေးတိုင်းအစိုးရအဖွဲ့ရှမ်းတိုင်းဒေသရဲ့ရဝန်ကြီးဦးဆိုင်ပန်းဆိုင်ကပြောပါရယ်။မန္တလေးကိုရခိုင်ကနေအဝေးပြေးကားလိုက်တဲ့ဩဂတ်၂၁ရက်ကရောက်ရှိလာသူ၈ဦးကိုပထမအကြိမ်တက်ခွဲနမူနာယူစစ်ဆေးခဲ့ရမှာပိုးမတွေ့ရှိဘူးလို့သိရပြီးတော့ကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေနဲ့အညီထပ်မံစစ်ဆေးသွားဖို့လည်းရှိတယ်လို့ဝန်ကြီးကဆိုပါရယ်။အဲ့ဒီ၈ဦးစလုံးကိုဓာတ်ခွဲနမူနာယူစစ်ဆေးပြီး၆ဦးကတော့မန္တလေးတန်ခါဆေးရုံမှာကွာရန်တင်းဝင်နေပြီးတော့ကျန်းနှုတ်ကတော့သက်ဆိုင်ရာမြို့နယ်မှာကွာရန်တင်းဝင်သွားမှာဖြစ်တယ်လို့သိရပါရယ်။သူတို့ဟာရခိုင်ပြည်နယ်မြေပုံမင်းပြားနဲ့အမ်းမြို့နယ်တို့ကနေလိုက်ပါလာသူတွေဖြစ်တယ်လို့လည်းသိရပါရယ်။ပြည်တွင်းကူးစက်မှုတွေဆက်လက်ဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာဆိုရင်ပိုးတွေ့ရှိသူ53ဦးအထိရှိနေပြီလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ Federal Democracy နိုင်ငံထူထောင်ဖို့အားလုံးဝိုင်းစုတောင်းရမယ်လို့သုရဦးရှိမန်ပြောတဲ့သတင်းပါ။ပြည်ထောင်စုအကောင်ကျိုးဆောင်ပါတီရဲ့အဓိကဦးစားပေးက Federal Democracy နိုင်ငံထူထောင်ရေးဖြစ်ပြီးတော့အဲ့ဒီအခြေအနေမျိုးဖြစ်ဖို့အားလုံးဝိုင်းပြီးစုတောင်းကြရလိမ့်မယ်လို့ပါတီဥက္ကဋ္ဌသုရဦးရှိမန်ကပြောပါတယ်။သူရဦးရှိမန်ဦးဆောင်ပြီး UPP ပါတီဝင်တချို့နဲ့ပထမအကြိမ်လွှတ်တော်သက်တမ်းကကိုယ်စားလှယ်တချို့ပါဝင်ဆွေးနွေးတဲ့ပူပီးကောင်းမှုညှိနှိုင်းစုဆိုတဲ့ online ဆွေးနွေးပွဲမှာပြောလိုက်တာပါလက်ရှိနိုင်ငံမှာအဓိကလိုအပ်နေတာကငြိမ်းချမ်းရေးဖြစ်ပြီးညှိနှိုင်းဆွေးနွေးမှုတွေအများအားရှိဖို့လိုတယ်လို့လည်းသူရဦးရှိမန်ကဆိုပါတယ်အဲ့ဒါပြင်ငြိမ်းချမ်းရေးကိုထိခိုက်စေမယ့်အပြောအဆိုတွေကိုရက်တန်ကရက်ဖို့လည်းသူရဦးရှိမန်ကပြောခဲ့ပါသေးတယ်ညနေဆွေးနွေးကြတဲ့အခါမှာလဲတယောက်နဲ့တယောက်ယုံကြည်မှုလေးစားမှုရှိဖို့လိုပြီးတော့ယူသားပွင့်လင်းစွာညှိနှိုင်းမှာပဲအောင်မြင်မယ်လို့လဲဆိုပါရယ်ပြည်ထောင်စုသဘောတူစာချုပ်အစိတ်အပိုင်း၃ကိုချုပ်ဆိုတဲ့ပြည်ထောင်စုငြိမ်းချမ်းညီလာခံ21ရာစုပင်လုံစရုပ်ထအစည်းအဝေးကိုပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တာလည်းဖြစ်ပါရယ်ရှင်နောက်ဆုံးအနေနဲ့တင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ဗန်ကောက်မှာစွန့်အာနာမကျသူတွေရဲ့ကာယပလနဲ့အလှမယ်ပြိုင်ပွဲတွေကျင်းပတဲ့သတင်းပါထိုင်းနိုင်ငံဘန်ကောက်မြို့တော်မှာစွန့်အာနာမကျသူတွေရဲ့ကာယပလမောင်နဲ့အလှမယ်ပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်။ဒါဟာ COVID-19 ကပ်ရောဂါကာလတလျှောက်ဘန်ကောက်မှာပထမဆုံးအကြိမ်မောင်ပြိုင်ပွဲမေပြိုင်ပွဲတွေပြန်လည်ကျင်းပတဲ့အနေနဲ့လဲမှတ်တမ်းဝင်ခဲ့ပါတယ်။
ဆွမ်းအာနာမကြမောင်းမယ်ပြိုင်ပွဲရဲ့အစီအစဉ်သူတွေကပြိုင်ပွဲကာလတလျှောက်လူချင်းချင်းထိတွေ့မှုတွေအနည်းဆုံးဖြစ်အောင်တင်းတင်းကြပ်ကြပ်ကင်တွယ်ဆောင်ရွက်သွားမယ်လို့ကတိပြုထားပါတယ်ဒီပြိုင်ပွဲဟာဆွမ်းအာနာမကြသူတွေရဲ့ကိုကိုကိုယုံကြည်မှုကိုမြင့်တင်ပေးဖို့ရည်ရွယ်ဖန်တီးထားတာပါဩဂတ်20ရက်ကပထမအဆင့်ရှင်ပြိုင်မှုတွေမှာပြိုင်ပွဲဝင်40ကျော်ပါဝင်ခဲ့ပါတယ်ဘို
ဒီကနေ့အတွက်7 TV ရဲ့ဆန်ပီအန်နျူးစ်တဲ့ထုတ်လွှင့်မှုကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်